သမ္မတဘရက်အိုဘားမားနဲ့ဒီမိုကရက်တစ်ပါတီသမ္မတလောင်ဟီလာရီကလင်တန်တို့ဟာ IS အစွန်ရအဖွဲ့ကိုတီထောင်သူတွေဆိုပြီး Republican သမ္မတလောင်ဒေါ်နာထရမ့်ကပြီးခဲ့တဲ့တပတ်ထဲကပဲဆွဆွဲခဲ့ပါတယ်။ဒေါ်နာထရမ့်အနေနဲ့ဒီသတင်းပတ်အတွင်းမဲဆွယ်စည်းရုံးမှုတွေမှာနိုင်ငံတကာအကြမ်းဖက်မှုတိုက်ဖျက်ရေးနဲ့ပတ်သက်လို့သူ့အစီအစဉ်ကိုချပြမယ်လို့မျှော်လင့်ရပါတယ်။ VOA သတင်းတော် Jeff Caster သတင်းပေးပို့ထားတာကိုဦးသိန်းထိုက်ဦးကတင်ပြပါလိမ့်မယ်ရှင်။ဒီကရက်သတင်းပတ်အတွင်းမဲဆွယ်စည်းရုံးပွဲတွေနဲ့တွေ့ဆုံမေးမြန်းခန်းတွေမှာဒေါ်နယ်ထရမ့်ကသမ္မတဥပမာနဲ့သူ့ရဲ့နိုင်ငံခြားရေးဝန်ကြီးအောင်ဟီလာရီကလင်တန်တို့ရဲ့မူဝါဒတွေကြောင့် ISIS အစွန်းရောက်ဖွဲ့ပေါ်လာခဲ့တာဆိုပြီးထက်ခါတလဲလဲပြောကြားခဲ့ပါတယ် I've been saying that Barack Obama သမ္မတဥပမာကို ISIS ကိုတီထောင်သူလို့ကျွန်တော်ပြောခဲ့တာပါနံပါတ်1ကတော့သူ့အနေနဲ့ ISIS တိုက်ဖျက်ရေးမှာအောင်မြင်အောင်ဆောင်ရွက်နိုင်တဲ့အခြေချင်းမရှိပါဘူးဒုတိယချက်အနေနဲ့သတိရတဲ့နာကသူဟာတကယ်ပဲဒီအဖွဲ့ကိုတီထောင်တဲ့သူတပေါင်းမျိုးဖြစ်နေပါတယ်နောက်ပိုင်းမှာတော့ ISIS အဖွဲ့ကိုတီထောင်သူလို့သမ္မတဥပမာပေါ်ဆွဆွဲတာကသူ့ဘက်ကရွက်ပြီးတော့တယောတဲ့သဘောမျိုးပြောလိုက်တာပါလို့ဒေါ်နယ်ထရမ့်ကပြန်ပြောခဲ့ပါတယ်ဒါပေမဲ့သမ္မတဥပမာရဲ့မူဝါဒတွေကြောင့် ISIS အစွန်းရောက်ဖွဲ့ပို့ပြီးတော့ကြီးထွားအင်အားတောင့်လာခဲ့တဲ့ဆိုပြီးဆက်ပြောနေခဲ့တာပါအဲ့ဒီနောက်ပိုင်းမှာရှေ့လယ်ပိုင်းဒေသအတွင် ISIS ချေမှုန်းရေးစီးဆင်းတွေကို Republican သမ္မတလုံးဒေါ်နယ်ထရမ့်အနေနဲ့ချပြလိုက်မယ်ဆိုပြီးတနင်္ဂနွေနေ့ ABC ရုပ်သံဒီသတင်းပတ်အစီအစဉ်မှာထရမ့်ကိုထောက်ခံသူဒူးဖြစ်တဲ့အမေရိကန်ထက်လွတ်တော်မတ် Jeff Sessions ကအခုလိုပြောခဲ့တာပါ He's going to talk about how we restore credibility ဒီသတင်းမှာအကြမ်းဖက်မှုတွေကိုစန့်ကျင်ချေမှုန်းနေတဲ့မဟာမိတ်တွေမိတ်ဆွေနိုင်ငံတွေနဲ့ကျွန်တော်တို့ပေါ်ယုံကြည်မှုဘယ်လိုပြန်ပြီးတည်ဆောက်မလဲဆိုတာသူပြောပြမှာပါ။ရန်သူတွေကိုဘယ်လိုပြစ်မှတ်ထားမယ်မိတ်ဆွေတွေနဲ့ဘယ်လိုလက်တွဲဆောင်ရွက်မယ်ဒါတွေကိုသူပြောပြမှာပါ။အရင်အိုဘားမားနဲ့ဟယ်လရီကလင်တန်လုပ်ခဲ့သလိုကိုလုံးနိုင်တဲ့အတိုင်းအတာကိုကြော်ပြီးမနိုင်မနှင်းဖြစ်ခဲ့တာမတည်မငြိမ်ဖြစ်အောင်လုပ်တာမျိုးတွေမဟုတ်ပါဘူး။သမ္မတဥပမာလက်ထက်မှာ CIA ဘူထောင်းလိုင်းရေးဖွဲ့ညွန်ကြားရေးမှူးလည်းဖြစ်ခဲ့တဲ့ကာကွယ်ရေးဝန်ကြီးအောင်လီယိုဘနက်တာကတော့ ABC ရုပ်သံအစီအစဉ်ကပဲဒေါ်နယ်ထရမ့်အနေနဲ့သူ့အစီအစဉ်တွေကိုချပြတဲ့အခါမှာတိတိကျကျပြောနိုင်မှုလိုမဲဆိုပြီးအခုလိုဝေဖန်ပြောဆိုပါတယ် I think what would be appropriate is for Donald Trump instead of making an announcement ဒေါ်သားတကြီးနဲ့ဝေဖန်ဆွဆွဲနေတာထက်စာရင်တိတိကျကျတခုခုပြောတာကမှဒေါ်နယ်ထရမ့်အတွက်ပိုပြီးတင့်တော်ပါလိမ့်မယ်။သမ္မတဥပမာဟာ ISIS အဖွဲ့ရဲ့ဖခင်ကြီးဆိုတာမျိုးမဟုတ်တာတွေဆွဆွဲနေတာထက်ဆိုင်သူ့ဘက်ကဘလို့မဟာဗျူဟာတွေနဲ့ချမှတ်ဆောင်ရွက်သွားမယ်ဆိုတာမျိုးကိုချပြတင့်ပါတယ်။အခုထိသူ့မှာအစီအစဉ်ချထားပါတယ်လို့သာပြောတာ။သူ့အစီအစဉ်ကဘာမှန်းဘယ်သူမှမသိကြပါဘူး။ဒေတာတွေဟီလာရီကလင်တန်အနေနဲ့လည်းရွေးကောက်ပွဲကိုအဓိကရှုံးနိုင်ဆုံးဖြတ်ပေးနိုင်တယ်လို့သတ်မှတ်ထားတဲ့အကြိမ်နဲ့ရှင်းပြရမယ်စစ်မြေပြင်လို့တောင်တင်စားခေါ်ကြတဲ့ပြည်နယ်တွေပန်ဆယ်ဗေးနီးယား၊အိုဟိုင်ယိုနဲ့မြောက်ကာရိုလိုင်းနာပြည်နယ်တွေမှာမဲဆက်စည်းရုံးပွဲတွေကျင်းပအောင်စီစဉ်နေပါတယ်။မကြတဲ့ခင်ကထွက်လာတဲ့လူထုစစ်တမ်းတွေမှာတော့ဒီပြည်နယ်တွေမှာသူ့ဘက်ကနည်းနည်းပဲဖြစ်ဖြစ်တည်တည်သာသာပဲဖြစ်ဖြစ်ဒေါ်နယ်ထရမ့်တဲ့လူထုထောက်ခံမှု